အလုံးမဲမင်္ဂလာပါရှင်အခုတခါဖက်ပြပေးခြင်းနဲ့စာအုပ်ကလေးကတော့ဆရာချစ်ဦးညူရေးသားထားတဲ့ရှင်စောဘူးဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အပိုင်းတက်လူဦးတပင်ဆန်ညာခွင်ကပလင်ပြောင်ရှင်မြူရိတ်ဆန်ထက်တတန်းနေနဲ့လာနေမှန်ကင်းမျက်ရှင်ရင်ညင်ညင်ပြပြယူရခွေညာညွညွပြောင်းမြယုံချောင်းယုံဖွဲအသွဲသွဲကိုနဝယ်မြမြစူမောလာလျက်တင်းတိမ်ခန်းစည်းစားသည်လေပြေတစ်ချက်အတုတ်တွင်လှိုင်းနေတွန့်ယွန့်လှောက်ရှားသွား၏ပဒင်းပေါင်းမှဟိုးအဝေးတွင်ဝင်းမို့ပြစင်ကောင်းကင်ကိုတမျောတခေါ်တွေ့ရသည်တိမ်တိုက်တင်းလွှားတို့ကင်းသောကြည်လင်သည့်ကောင်းကင်ပြနေရောင်ကြီးကင်းစွာတောက်ပါသောအစဏာတပ်ပေလှစွာမုံမုံမမတည်နေသည်ကဒီကုံဆန်တော်ရှင်ဇေတီတော်ဖြစ်သည်တိန်ကုတ်တရာကုန်းတော်ပေါ်တွင်ရွှေတောင်ကြီးထက်ဆင်ပေါင်နေသည်ထီးတော်စိန်ပူတော်နှင့်ငှက်မျက်နာတော်သည်မိုးရံသို့ထိုးစင်ကအနာတိအနန္တဆက်ကြဝလာမှတဆင်အလုံးစုံကိုတည်တော်မူခြင်းတည်ဟုသောတပ်ပေညူတာညံတော်ကိုကိုးစားပြုနေ၏တိန်ကုတ်တရာကုန်းတော်နှင့်ဒီကုံဆန်တော်ရှင်စေတီတော်ကြီးတင်းတိမ်ခန်းစည်းစားဖြူလွလွတဆင်ထားသည့်ပတင်းပေါင်အနီးတွင်တလွန်ညောင်ဆောင်တစ်ခုခင်းထားသည်ညောင်ဆောင်ပေါ်တွင်လည်းခေါင်းအုံမိအုံမှုရနှင့်ကပလာဖုံတို့ကိုစီစီဆက်ခင်းကျင်းစီမံထားသည်ထိုအိယာထက်တွင်လဲလျောင်းနေသူသည်ပတင်းဘက်သို့လှည့်ဆောင်ရင်းကပလာဆောင်အတွင်းမှလက်အစုံကိုထုတ်ယူကာနှစ်ဖူးထိတ်ထန်၌လက်အစုံကိုဖူးငုံစေလိုက်သည်လက်ဖမိုးများမှအကျော်ပြန်ပြန်ခုံမောက်လျက်ရော်ရဲသောအရေးပြားတို့ဖြင့်ဖုံးလွှမ်းနေပေပြီ။ဖူးကက်ထားသောလက်ချောင်းများသည်ရှည်သွဲဖြောင့်မန်နေကြတော့လေ။အယူအစစ်တို့ငေါငေါပေါ်နေကြပြီ။လက်ဖဝါးပြင်မှလည်းသွေးရောင်တို့ဖြင့်ဖြော့တော်နေကြပြီ။သို့သောဖူးငုံချီလက်အုပ်အဆုံသည်နှစ်ဖူးထိတ်ထက်တွင်တုံရင်ချင်းမရှိ။ပကတိငိမ့်သက်စွာတည်၏။ထိကက်ထားသောနှစ်ဖူးဆန်ကြတို့သည်ငွေရောင်ဖွေးဖွေးဖြင့်ဆွတ်ဆွတ်ဖြူနေကြသည်။အပြာရောင်အစံနာနှင့်တောက်ပါသောနေရောင်အောင်မှရွှေရောင်ဝဝင်ဒီကုံစံတော်ရှင်ဇေတီစီတို့ငီးမျောနေသောမျက်လုံးအစုံတို့သည်ဝေတီရီမှရှိကြသည်ထိုမျက်လုံးအစုံတို့ကိုမကြမီမျက်လွှာချလျက်တင်စီလိုက်သည်ပါလွှာ၍စေးရောင်ပြင်းနေသောနှကန့်အစုံတို့ဖော့ဖွာလှုပ်ရှားလာကြသည်တို့တိန်လွန်းသောအတန်ဖြစ်၍မြည်သူမှမကြရတလွန်ညောင်ဆောင်ဤခေါင်းရင်ဘက်ကျမ်းပြင်တွင်ဒူးတုပ်ပြတ်ဝှထိုင်နေသောဓမ္မစီတီမင်းသည်တရွရွလှုပ်နေသောထိုနှကန်းများကိုငေးဆိုင်ကြည့်နေသည်ဓမ္မစီတီမင်း၏နောက်ပါမှအမတ်နှစ်ဦးတို့သည်ဝိလုံစာကိုအသာအယာသိရင်တလွန်ညောင်ဆောင်ထက်စီလှမ်းကြည့်နေကြသည်ညောင်ဆောင်ချီရင်တွင်ဒူးတုပ်ထိုင်နေကြသောမွေနှဲနှင့်မွေနှောင်းတို့သည်လည်းတိတ်ဆိတ်နေကြသည်တလွန်ညောင်ဆောင်ထက်မှချိနေဖြော့တော်သောတရံကနှစ်ဖူးထိပ်ပတ်တွင်လက်အုပ်ချီလျက်နှုတ်မှအတမ်းမဲ့တွတ်တွတ်ရွဆိုလျက်တကုံဆန်တော်ရှင်ကိုအဝေးမှဖူးမြော်ရင်းအတမ်းမဲ့ရွဆိုနေသည့်စကားများကိုမြည်သူမှမကြားနိုင်မြည်သူမှမကြားရတိတ်ဆိတ်ခြင်းငြိမ့်သက်ခြင်းအတမ်းပလန်အလုံးစုံကိုထိမ့်သိမ့်ခြင်းတို့ဖြင့်သာစောင့်ဆိုင်နေကြရသည်အတမ်းမဲ့စကားလုံးများကိုရွဆိုနေသူတလွန်ညောင်ဆောင်ပေါ်မှတဒံတီသာတည်နိုင်ပြီမြည်ဗုဒ္ဓမြတ်စွာဤခုံတော်ကိုရွဆိုအာယုံပြုနေသည်လားစုတောင်းစုပန်စကားဆိုနေသည်လားအဋိဌံနှင့်တစ္ဆာကိုတိုင်တဲနေသည်လားတလွန်ညောင်ဆောင်ထံမှဘီယံမာကြီးရှင်စောပုကိုတိုင်းသာတည်ပေလိမ့်မည်ဖြူလွလခန်းစည်းစားသည့်အဝေးမှတင်ကုတ်တရာကုန်းတော်နှင့်တကုံဆန်တော်ရှင်ဇေတီကြီးဤမြင့်တွင်ကိုပူမိုကျဲပြန့်ရှင်လင်းစေသောအဖြစ်လေတုတ်တွင်ပတင်းပေါင်စီတို့တိုးကပ်ဖယ်ရှားပေးလိုက်၏ငိမ့်သက်တိတ်ဆိတ်လွန်သောနန်းဆောင်ထဲတွင်ငိမ့်ဤချမ်းမြေ့ခြင်းနှင့်ဓမ္မအမြိုက်တီသာညင်သာစွာကြာရောက်နေလေသည်စေတီတော်ကိုခံသောပစ္စယတထ၌ပစ္စယဤအဝါထက်တွင်ရွှေချထားသောကြောက်ထီးကိုစီ၍စိုက်ခဲ့ပြီဖျားတကုံစံတော်ရှင်စေတီတော်ကြီးတဝိုင်းနှင့်ကုန်းတော်ဘောတွင်မိမိပြုခဲ့သောသာသနိကအဆောက်အုံတို့ကိုတခုချင်းပြန်လဲဖော်ထုတ်သိမှတ်ရင်းဘယင်မာကြီးသည်အယုံပြုလျှောက်ထားနေ၏ထီးနှင့်စေတီဤပန်တင်ကုံပစ္စယအကြားတွင်ကြောက်ပြအပြည့်ခင်းခဲ့ပါပြီဖေဟာပန်းတင်ကုန်ပစ္စယကိုခါဖွဲ့ပြီးရင်ကြောက်ဖြင့်ပြီးသောစီမီအိမ်ကို
ပလဲအပြည့်စီခဲ့ပါပြီဖျားပနန်သားဟုဆိုအပ်သောလက်ရရလှဲ့သောနေရာဇီတီရင်ပြင်၌ထီဤဝင်းကျင်နေရာဝေးကြောက်ပြားအပြည့်ခင်းခဲ့ပါပြီဖျားတာတဏိကအဆောက်အုံအခင်အကျင်အသေးစိတ်တို့သည်ဘယင်မာကြီးဤအာယုံ၌တိကျစွာပေါ်လာလျက်ရှိသည်ပနန်သားအဆုံ၌တတိုင်းခတ်၍ကြာပန်းတို့ဖြင့်ခြေလေခဲ့ပါပြီဖျားဤအထက်အဆုံဤနောက်အဆင့်အထက်၌လဲဝင်းကျင်ဝဲအမြဲတမ်းသူဓမ္မဇေယျဆောင်တို့ကိုစောင့်လုပ်ခဲ့ပါပြီဖျားထိုမှနောက်တဆင့်ပဏ္ဏသာဟုဆိုအပ်သောရင်ပြင်တစ်ထက်ကို၎င်းထိုမှနောက်တဆင့်အထက်၌ဝင်းကျင်အပြည့်၌တတိုင်းကို၎င်းခင်းကျင်ခတ်လုပ်ခဲ့ပါပြီဖျားထိုတတိုင်း၌အုံးပင်အပြည့်ဆိုင်လျက်အရေးအဝါသားကိုဖြစ်စေခဲ့ပါပြီဖျားတတိုင်းအပြည့်မြေ၌လည်းအပြည့်အပြည့်ညီညာပြန်ပြူးခင်းဖို့ခဲ့ပါပြီဖျားပြည့်စရာပေါ်မှရွှေချထားသောကြောက်တိများကြောက်စီမီအိမ်များကိုလေဖျားကြီးအာယုံပြုတခုချင်းပြက်ပြက်ထင်ထင်မြင်သည်တာတဏိကအဆောက်အုံထိုကုသိုလ်ကောင်းမှုအစုစုတို့တွင်ဖျားတပည့်တော်မှရှင်းစောပူသည်မိမိကိုယ်ရာဤလက်တို့ဖြင့်တည်လျက်ဥကောင်ဖြင့်ရွက်လျက်ထို့အတူတိုင်းသားပြည်သူတို့သည်လည်းသူတို့ဤလက်များဥကောင်များဖြင့်တည်ပိုးထမ်းရွက်လျက်ပူဇော်တမှုဒါနပြုခဲ့ကြပါသည်ဖျားယတနာသုံးမတို့ဤကုံတော်ကျေးဇူးတော်အနန္တတို့ကိုရည်စူးပူဇော်လျက်ထို့သူပြုခဲ့ကြရသောကောင်းမှုကုသိုလ်အဖို့ကြောင့်စူတောင်းစူပန်စကားကိုဆိုရတော်မည်အာယုံတဲတွင်အတတ်မဲ့လျှောက်ထားတိုင်တည်နေသောစကလုံးတို့တန်ရက်သွား၏ဣဒံမီပုံညံအတဝက်ခယံဝဟံဟောတုဣဒံမီပုံညံဘောဓိညာနတပစ္စယောဟောတုဣဒံမီပုံညံနိဗ္ဗာနတပစ္စယောဟောတုအစရှိကုန်သောစူတောင်းစူပန်စကားတို့သည်အလိုအလျောက်ပင်အာယုံတဲ့သို့ရောက်ရှိလာကြသည်သို့သောအတဝေါတရားတို့ကင်းကုန်ရာဘောဓိဉာဏ်ကိုရရှိရာနိဗ္ဗာန်အမတ္တသို့ဆက်ရောက်ရာထို့သို့သောအနန္တခရီးဆုံးတန်တရာမှကျွလွတ်မှုအဆုံးသို့မရောက်မီကာလအကြအကြသောဘဝတို့ရှိနေပြီအုံးမီခန္ဓာနှင့်နှံ့ယုတ်တို့ဖြစ်ပေါ်ကြအုံးမီထိုတန်တရာဘဝတစ်လျှောက်မှမကင်းပြတ်မကုန်ခန်းနိုင်သည်တည်း၍ဘဝတာတို့ကိုဖျက်တမ်းကျော်လွှားရာတွင်မည်သို့သောဘဝမျိုးကိုရပါလို့ဤဟုစူတောင်းရမည်နီအသက်ရှိသောအစင်လှသောဥစ္စာချမ်းသာသောခွန်အားပြည့်သောအမျိုးမြတ်သောဤစုများကိုဘယင်မာကြီးထဲ့သွင်းမစင်စားခြင်းချမ်းသာအစင်မဟုတ်လေသောထိုအသက်အစင်ဥစ္စာခွန်အားအမျိုးဆက်တို့ဤပြည့်စုံတင့်တယ်ခြင်းဟိုမှာဘက်အစွန်းတွင်ကြောက်စရာကောင်းသောအကျိုးရလဒ်များကိုတနှင့်တပိုးခံစားပြီးခဲ့ရပြီလေးပါသောလောကဒဏ်တရားနှင့်အခြားလေးပါသောလောကဒဏ်တရားလိုင်းတပိုးတို့အလဲတွင်မြုပ်ချီပေါ်ကြီးနစ်ချီမွန်ကြီးစုံကြီးဆန့်ကြီးတက်ဆွန်ဆန့်ပြားကုခတ်ခဲ့ပြီးလိုင်းလုံးဤကိုင်မြောက်ပြည့်လွတ်ခြင်းကြောင့်အဝေးသို့လည်းလွင့်ဆင်ပူပြီးဝဲကတော်ဤဆုပ်ယူခြင်းကြောင့်နတ်စွာသောအခြေတီလည်းစုံစုံမြုပ်ခဲ့ရပူပြီးအခအခွင့်တင်သောရာသီဥတုဤမျက်နှာပေးမှုကြောင့်ပြန်ပြူးတရားသောကန့်ထက်တွင်လည်းမိဆက်နားခိုခဲ့ပူပြီးနှလုံးတဲ့ဘွက်ကတန်ရာတန်ချက်များဖြင့်မြင်မကောင်းထိုနှလုံးတဲ့ဘွက်ကိုတဲ့ပိုးပွေးဖက်ထားရင်းဖြင့်ကပင်ဇေယျကအလံဆိုင်လာ၏ပြာတိကတကွန်လွှင့်လာ၏အရဏအားမဝေးလာတော့ပြီတည်ဆုံးရမည်ကိုကဘယင်မာကြီးစိုးစင်းများမထိတ်လန့်တည်ဆုံးဖို့အသင့်ပြင်ထားပြီတန်တရာခီအတွက်ရိတ်ခါလေးနာဝအထုပ်အပိုးတို့အသင့်စီမံထားပြီခီးတဲ့ကပင်ခီးကိုပြန်၍စိန်ခေါ်နေနိုင်ပြီအဆုစုသောဒါနာကုသို့သီလကုသို့ဘာဝနာကုသို့တို့ဖြင့်မိမိဤကံကိုဖြည့်တင်အားကောင်းစေခဲ့ပြီဖြစ်၏ထိုကုသို့ကံအဆုစုတို့ကိုတစ္ဆာဆိုတိုက်တည်လျက်စုတောင်းစုပန်ပြုတော်မူမြည်သည့်စုတောင်းစုပန်မျိုးဤနိဗ္ဗာန်စုကိုကအလွယ်အသွေးအာယုံညွတ်ပြီဖြစ်၏သို့သောအရဟတမက်အရဟတဖို့မဆိုင်သေးသောမိမိတတကိုမိမိအတိဆုံးခန္ဓာအသစ်နှင့်ရုပ်နှံအသစ်တို့ကိုရရှိပိုင်ဆိုင်ရအောင်မည်ဖြစ်သည်ပြုခဲ့သမျှသောကံတို့သည်ထိုခန္ဓာအသစ်ရုပ်နှံအသစ်တို့၌အစဉ်အဆိုင်ဂုံတက်တီပြလျက်လိုက်ပါလာကြအောင်မည်ဖြစ်သည်မြည်သည်ကိုစူတောင်းစူပန်ရမည်နီဖြစ်လျာဘဝဘဝတိုင်းတွင်စုရီတတိကြီးအာယုံတဲ့ပေါ်လာ၏ကိုယ်တိုင်တောင်းခဲ့သည်များသူတပားတို့တောင်းကြသည်များကျန်ကန်တို့၌တွေ့ရသည်များတမတ်တော်တမတ်စီတီမင်းပြောခဲ့သည်များထိုစုအမျိုးအစများအလုံးတခုခုတော်များအာယုံ၌မဆွဲကပ်အာလယမဖြစ်
ဆန္နာမပေါ်တိရိတိတုဝနာတိတပါဝရဓမ္မစေတလောကြနာထမဟာဓမ္မရာဇာတိယရာဇာဒေဝီပွဲခံတော်ပြီးမှကြီးသည်မိမိတောင်းစုပန်ရမည်စုကိုအစဉ်စားရခံနေ၏မလိုချင်သောအရာကိုပယ်ရှောင်ရမည်လိုချင်သောအရာကိုတည်ဆောင်ရမည်စုပန်ထရာတောင်းဆိုခြင်းဆိုသည်မှာမလိုချင်တာကိုဖယ်၍လိုချင်တာကိုညှို့သောစိတ်ဆန္ဒ၏ပြဋ္ဌာန်းမှုဖြစ်သည်မိမိဘာကိုလိုချင်သနည်းဘာကိုမလိုချင်သနည်းနှစ်ဖူးထက်မှလက်အုပ်အစုံကိုပြန်သိမ်းလျက်ရင်ဘတ်ပေါ်တွင်အတအယရှက်တင်လိုက်သည်မြက်ဝန်းအိမ်အစုံမှတရားဖြင့်ပြေသောအကြီးတို့ကအဝေးမှတကုံစံတော်စီတို့မရွေ့မဖဲစတဲ့ကြာရောက်လျက်ပင်စိမ့်ညိုမှိုင်းပြကုန်းတော်ထက်တွင်ရွှေတောင်ကြီးပေါက်လျက်ရှိသည်အဝေးဤအဝေးစီမှဖြစ်သောတီးတော်ဆဲလေးတံများကိုမကြားနိုင်သို့သောပင်လယ်ဘက်မှလာသောလေပြေတွင်တချွင်ချွင်လှုပ်ခါနေကြသည့်ဆဲလေးညောင်ရွက်တံများ၏အတန်ကိုစိမ့်နာဖြင့်ကြာရောက်နေ၏ဆဲလေးတံတို့ကပြင်မာကြီးကိုတခုတည်းသောအမိစကားဖြင့်ဆိုမြည်နေကြ၏ပြင်မာကြီးတင်ပါဆုတောင်းပါလေနေဘူးအမတ်တမျက်မှောက်မပြူရမချင်းဖြစ်လေရာတန်တရာဘုံမှာအဆက်ဆက်မှာဘလို့အဖြစ်မျိုးကိုလိုချင်တာလေဘလို့အဖြစ်မျိုးကိုမလိုချင်တာလေဆိုလေးပြင်ပါကြီးညိတ်သက်လွန်သောရှင်အောင်ပေါ်မှာရှက်ထားသည့်လက်အစုံကိုကြည့်ရင်အနီးရှိဓမ္မစီတီမင်းသည်အနေငယ်လှူရှာလာသည်ပြင်ပါကြီး၏မျက်လုံးအိမ်များဖွင့်ဟနေပြီးတစ်ချက်တစ်ချက်မျက်တောင်ကိုပုတ်ခတ်လှူရှာနေမှုကြောင့်ဓမ္မစီတီမင်းနေရာတွင်ပြန်ထိုင်လာ၏ကိုလှုပ်တော်မောင်းမမှုမိနှဲနှင့်မိတင်တို့ကပန်းဖောက်ကတိပါရက်ဖြင့်အတအယာလှုပ်ရမ်းပေးကြသည်အမတ်နှအိုးမှာဓမ္မစီတီမင်း၏အရေးအကဲကိုကြည်နေကြသည်ထိုစဉ်တိုးဖွာသောခြေတံတန်နမ်းမဆောင်ဤတကားမှပေါ်လာ၏ခြေတံကိုလုံးကြုံအောင်ထိမ့်သိမ့်လျက်ဝင်းရောက်လာသူကပြင်မာကြီး၏သမီးတော်နေတကားတင်ဓမ္မစီတီမင်း၏မိဖုရားမိဖုရားသည်မေတော်၏ညောင်ဆောင်အနီးအတအယာဝင်ထိုင်လျက်ဒူထောက်သည်ညောင်ဆောင်ပေါ်မှာမေတော်ကြီးကိုအရေးအခြေလှမ်းကြည့်သည်မိမိရောက်ရှိလာကြောင်းမေတော်ကြီးသိသည်သို့တော်မိမိအားနှုတ်ဆက်စကားလည်းမဆိုငယ်ဆောင်၍လည်းမကြည့်ပတင်းမတဆင့်အဝေးရှိတကုံဆန်တော်ရှင်စီတို့သာငေးမောဖူးမြော်နေသည်ကိုတွေ့လာ၏ရီဝေမွဲတည်သောမျက်လုံးများအထက်အောက်ရှိမျက်ခွန်မျက်ရည်တို့သည်တွန့်လေပြော့ခွေလျက်ရှိနေကြပေပြီသို့သောမေတော်ကြီးအမြဲတစေစူးရှာတောက်ပါနေတတ်သောမြေဝန်းအိမ်များမှနှဆိုင်သောအကြီးကမူဇေယျနှင့်ပြာတိကိုမထီမဲ့မြင်ပြုနေကြစေပင်ရှိ၏။ဤကဘယင်းမတပါဤမျက်လုံးဤကရှင်စောပုဤမျက်လုံးဟန်တာဝရီပြည့်ရှင်ဓမ္မစီတီဘယင်းမင်းမြတ်ဤမိဖရဲကောင်ကြီးဟူသောအဖြစ်သည်တက်ကြီးရွယ်ဦးမိခင်ကြီးတအူးအနီးတွင်သမီးဟူသောအဖြစ်သို့ညင်သာစွာကူပြောင်းသွားလေသည်ထိုအခိုက်ဝဲထိုသမီးဤမျက်နာပေါ်မှမိဖုရဲကောင်းကြီးတို့ဤရာဇမန်တို့သည်အလုံးစုံကင်ပါလျက်ရှိသည်ဘီယမာကြီးကသမီးကို၎င်းတမတ်ကို၎င်းမူးမဲ့ရံရွေများကို၎င်းလှည့်လျူပြုလျက်တင်ကုတ်တရာကုန်းထက်သို့သာစူးစူးဆိုင်ဆိုင်ငေးမျောဖူးမျောနေ၏မမြင်မကြားမသိနိုင်သောရှေ့တန်တရားဘဝဘဝအတွက်စူတောင်းစူပန်မပြုသာသေးသောထိုအချိန်၌မြင်ခဲ့ကြားခဲ့သိခဲ့ပြီးသောလက်ရှိဘဝဤအတိတ်ရုပ်ပုံလွှာများကမူအစီအယီပေါ်လာဖို့မှတ်ဉဏ်တကားဝ၌အလျူလျူထွက်ပြူလာကြသည်တကုံနေပြီဤဤဒေတာဤနန်းဆောင်ဤလေတာပတင်းဝဤတလုံးညောင်ဆောင်ထဝဲဤတို့ဤနေလဲလျောင်းနေသည့်အချိန်ကာလမတိုင်မီဟိုမာဘက်စီမှအတိတ်ဖြစ်ရက်တွင်မေယောင်တောက်ပါသောအပြာရောင်အဇဏာပြင်ကြီးသည်အတိတ်တို့ပြန်သွားသောအတွေ့များတန်ဖြတ်တန်းသည့်သူအပြင်ကြီးဖြစ်သွား၏အနှစ်နှစ်အလားလားကရုပ်ပုံလွှာများသည်လက်လက်ဆက်ဆက်အသက်ဝင်လာကြသည်မမေ့ကောင်မပြောက်ကောင်ဖြစ်ရများနှလုံးသွေးနှင့်ရေးခဲ့သောကပီးစာများပါဝင်ပတ်သက်သူများဖြစ်ရတွေအရေးအခင်တွေလူတွေလူတွေဘယင်းတွေမူးမတ်တွေစစ်တရေတွေမိဖုရားကိုလုံမောင်မတွေပြီးတော့စစ်တေးကျွေးငါတန်တွေမတွတ်မဆုတ်ခန်းစားရင်တွေးတော်သုံးသက်လိုက်ရှင်စောဘူးဤအတိတ်ခရီးရဲ့အစုံပြစ်ဆုတ်ပန်းကိုပြင်ရောက်လာချိန်မှာတင်ဘလိုစုမျိုးတောင်းရမလဲဆိုတာအလိုလိုပေါ်လာပါလိမ့်မယ်။ရင်ထဲမှာအတန်တတန်ကိုကြားလိုက်ရ၏။အတိတ်ဒီမဲမှောင်၍ကြောက်စရာကောင်းသော၆ကဘာမဟုတ်တော့ပြီ။တခြားလုံးဖြတ်တန်းခဲ့သောဘဝရုပ်ပုံကားချက်တွေကိုယခုအချိန်ညောင်ဆောင်ထက်မှလေလျောင်းရင်းတကုံဆန်တော်ရှင်စီမျက်နာမူရင်းပြန်လေတုံးတက်ရသည်ကားပင်နှစ်လိုပဲဖြစ်လာ၏။
အတိတ်ကမိမိကိုဆုပ်ယူဝါမျိုးခြင်းမဟုတ်မိမိကအတိတ်ထဲသို့ဝင်စားစွာတိုးဝင်လိုက်ခြင်းဖြစ်သည်ဒါဟာရှင်စောဘူးဆိုတဲ့မိမသားတယောက်ရဲ့ဘဝရုပ်ပုံလွှာပဲလीလေးဒီပါကျွန်းကျွန်းပိုင်ယူကြုံကြည်ညာဖုံရွှေတေစာထွန်လင်းမန်းမြေတောင်များသည်ရွှေပြည်ကြီးတီယာရှင်ဝင်းဆက်ကြပိုင်ဆိုမြန်ဆေပြပန်ဥနေကမင်းမင်းငယ်လေးဇဘဝရင်ရေတက်ချိန်နီးနေပြီမင်းအခုပဲသွားတော့သူရမာယာဟောဟိုမှာကွန်းခွက်တော်ကိုယူသွားတောတောင်ထဲမှာသာဆိုရင်ချင်းသိကြီးတကောက်ဤဟိန်ဟောက်တန်းဟုဆိုရမည်ဖြစ်၏ယခုကဟန်တာဝတီနန်းတော်ဤပြသက်ဆောင်တစ်ခုအတွင်ဖြစ်သည်ချင်းသိကြီးကသူရှင်ရာဇာတိရဖြစ်ပြီးအမိတ်တံမှာဟိန်ဟောက်တန်ပင်ဖြစ်သည်အနီးရှိမင်းကြီးတမင်ပြက်စာသည်ခေါင်းငိုင်ဆိုင်ချထား၏အမတ်တိန်ကမတုံမလှုပ်တောင့်တောင့်ကြီးရနေပြီးပဏိအမတ်မင်းကန်စီတယောက်သာမြင်ကွင်းကိုအေးစေးသက်သာစွာကြည့်နေလေသည်ရွှေလောင်းတော်အစင်းသင့်ဖြစ်ပြီးမဟုတ်လားဟေ့အမတ်တိန်ဖြစ်ပါပြီသူရှင်ကိုင်းသူရမာယာခင်တရင်ပေါ်တက်ဖို့နန်းတော်ကထွက်ပြီးတော့သူရှင်ရာဇာတိရကိုကြည်ရင်ခမဲတော်ဟုမမြင်တော့ပဲလေဆံမွေးမြကိုခါလျက်ဟိဟောင်းနေတော့ချင်းတကြီးတကောင်ကိုသာမြင်ရောက်နေ၏ချင်းတကြီးဤခတွင်ရှိမှာသွေးတန်အလူလူအလိမ့်လိမ့်တားကောင်ငယ်ကမဲတော်တလသူရမာယာမဲတော်သည်ကြိတ်၍ရှိုက်နေရင်ဖြင့်မထိန်သိမ်းနိုင်တော့ပဲပခုံးနှစ်ဖက်စလုံးတိမ်တိမ်ခါနေ၏နတ်သားခြေသားထားသောမင်းမင်းမျက်နှာလှလှလေးမှာမျက်ရည်တွေအဆူဆူအရွှဲရွှဲသို့တော်ထူကြသည်ကတကူလုံးတိမ့်တိမ့်တုံအောင်ရှိုင်ငူနေသောမေတော်သည်အပိတေကသဖြင့်ပွဲတစ်ခုတက်ရောက်မည်နှင့်တင့်တယ်တိုက်မြိုက်စွာဝစ်စာစီရင်ထားချသည်ကိုပလဲကျိုးတွေညွတ်နေအောင်ဆွဲထားသည်ခရမ်းပြာရောင်ကိုကျက်အနုတက်အင်ကြီးသည်အသားဖြူဝင်သောမေတော်ကိုထက်၌မဟာဆန်စွာကြက်တရီဆောင်နေ၏ရွှေအချိတ်ဖောက်သောဖဲထမင်းဤထမင်းနာများပင်လျင်အသည့်ချက်ချိုဖူပွေးပြူလျက်ရှိသည်တိမ်တောင်တက်စတုံးတွင်ရွှေကတော်ဆွထားပြီးသဇင်ပန်းတွင်ဝေနေအောင်ပန်ထားသည်ရွှေကျင်ခတ်ပဝါမြိတ်သည်မေတော်ဤလှပသောရင်အောင်နှင့်ခါဝန်စီတွင်ဖိတ်လက်တွေ့ကိုနေသည်သို့သောတိုက်မြိုက်ခန်းနာစွာဝဆားစီရင်ထားသည်မေတော်သည်အဘဲကြောင့်အစဉ်တစားနှင့်ဆန့်ကျင်စွာတိမ်တိမ်ခါငိုကြွေးနေရလေသနည်းမိမိကိုမေ့ကျင်သောကြောင့်အနီးသို့ကပ်သွား၏သို့တော်မင်းကန်စီကဖန်ဆွဲထားလိုက်သည်အပုလေသခင်မဒီနားမှာပဲနေမင်းကန်စီကလေတန်းဖြင့်ဆို၏မမေခေါ်တယ်လို့အပုလေဟုခေါ်သည့်အပြင်သခင်မဟုလည်းခေါ်သောမင်းကန်စီ၏အတုံအနှုံကိုသဘောကျသွား၏ထို့ထက်မူမင်းကန်စီ၏နှွေးထွေးကြဲပြန့်သောလက်ပွားကြီးများမှလုံခြုံမှုကိုရရှိခံစားလိုက်မိသည်ဟေးသူရမာယာမင်းမျက်ရည်တွေကိုတုတ်လိုက်စမ်းပါကွယ်သူရဲကောင်းတယောက်စီကိုတွားရမယ့်အချိန်မှာရုံညံနဲ့ငိုရှိုက်တန်းတွေမထွက်ဆန်းပါနဲ့မင်းအခုလောက်ရတဲ့အမှုဟာငါရဲ့ဖုံးချက်တည်းရည်နဲ့တကွဟန်တာဝဒီရဲ့ဂုံကိုပါစောင်းတဲ့အမှုလို့နားလေလိုက်ဆန်းပါဒါတွေကိုငါပြောခဲ့ပြီးပါပြီသူရမာယာခမဲတော်သူရှင်ရာဇာတိရီဤဟိဟောက်တန်းများဖြင့်နန်းဆောင်သည်လှုပ်ခါနေသည်ဟုထင်မိလေသည်ဟိဟောက်တန်းများဖြင့်တတွတ်တူရေရွရင်ခမဲတော်သည်မေတော်တလသူရမာယာထိုင်နေရစီသို့ချင့်ကပ်သွားသည်ခမဲတော်ဘာရီပြောနေပြီမေတော်ကဘဲသူပလုံပထွေးငိုဆိုင်နေသည်ကိုမကြားရတော့မင်းကန်စီဤလက်ဖွားကြီးကိုဆုပ်ကိုင်းရင်းမိမိဤခမဲတော်ကဘာဖြစ်လို့ဒီလောက်အော်ဟစ်ငေါငန့်နေရလဲမင်းကန်စီမေတော်ကောလှက်လှကြီးဝစားထားပြီးဘာဖြစ်လို့ငိုနေရတာလဲမင်းကန်စီကလေတန်းဖြင့်ပြန်ဖြေသည်နောက်တော့ပြောပြမယ်အပုလေးသခင်မအခုသူရှင်ရဲ့ရှေ့မှာဘာမှမပြောတာဘူးအတားငိမ့်နေလိုက်ရတော့၏ခမဲတော်ကမူမမေရှိတွင်ခောက်တော့ခောက်ပြန်လန်းလျှောက်ရင်းစူပွက်နေသောရင်းနှွေးအိုကြီးပမာတွတ်တွတ်ဆိုနေစေမိဖုရားကိုမငမနှံ့မျောဘူးတင်းကိုသာငါနှမျောတယ်တိလားမင်းကြီးတမင်ပြက်စားမိမ့်ပါသူရှင်ရွှေလောင်းတော်အမှုတန်းတွေအစင်သင့်ရှိပြီလားရှိပါပြီသူရှင်ကဲမင်းသွားတော့သူတာမယားထွက်တော့ဓောင်းပောင်လူလင်ချောင်းရမှာငါရဲ့သူရဲကောင်းလက်ကွန်းအိမ်ကမင်းကိုစောင့်နေပြီသူစီမင်းသွားပြီတော့မင်းကြီးတမင်ပြက်စားနဲ့အမတ်တိန်မိမာသူရှင်လိုက်သွားကြလိုအပ်တာတွေစီစဉ်ပေးလိုက်ကြတန်လုံးငယ်ကိုလည်းကျွန်ုပ်ရဲ့စကားပါလိုက်တယ်လို့မိဖုရားထက်သူရဲကောင်းကိုပို့ပြီးချစ်တဲ့သူရှင်ကအမိန့်ပေးလိုက်တယ်လို့မင်းလိုချင်တဲ့မိဖုရားတလသူတာမာယာကိုငါစွန့်လိုက်တယ်လို့ပသိမ်တက်တွေကိုအပြက်အသက်ချေမုံအမှုတော်ထမ်းလို့ကြားလား
Kau mah bi tu she? Kamera di sekarang sendiri nih, nampak dia mah cedan pimpin ni terdahi. Mungkin sih sih apa tuan? Sukanya lanjut lagi to, cinta di email lo mianku. Jauh yang sampai mungkin sih yang kau deh, tukar milidi. Kamera gua macam to, jauh sih yang kau di cinta di dekat. Mungkin tak mungkin sana, amat tinggal jauh, memang bawa lebih. Memang gua pergi kau dah cakap le, memang sih pergi dah buat jauh dah le. Mingguan si kang bui pada ini. Apa le? Tak kira. Di mana ni no? Alu ni dah terja, yang pih dua balik me. Mingguan si ini ada ngamu ini yang ni ini. Tak kuku ku jodih terlulu. Apa enai pih ni di lidan pih ini. Tuto memeh kang terusah ngusai yang pada lebi. Memeh, memeh ku pih kau dua jam le. Memeh ku pih pih cha. Ngam memeh ku pih pih cha. Ada ku ni mepih dah di to. Apa le tak kira hu. แน่นอนเรื่องเช่นสนุกข้อจ่ายดีเช่นสอบผู้อีเยนด้วยมาแต่งกูมีดูมาจ้าจามีมาหูแม่แม่กูเปลี่ยนไปจ้าบ้าขมิโรตุเชงหัวเจ้าเด็กขมิโรฮะแม่พี่นี่เรื่องเช่นเดียจีเช่นเดียจีที่หลังจากที่กูเนี่ยจงดูแลยาเรื่องคลิ้งเงี้ยเดียกูช่อมอนเนี่ยเตียมาหูมันมาหนารีมันพี่นายหนารีมันพี่เตียบุอ่ะปุ่นเลยที่เขามีลายเอ็พี่แม่กูเปลี่ยนไปเลยจ้าเนาะท้าเป็นแม่ที่คุยติดท่า ตุ๊กเมย์รอตุ๊กเชนอบอมาลูกเอ็ดดาเทปปูเจ้ามาตัวสิเน่แต่มีเงี้ยเดียวฮะพากิงกูเจ้าเสียกาวเน่ลูจีเอพี่เน่ไม่มีเสียอบูจ้าลามีเน่เอ็ดเทนโดมีเน่อามีเงี้ยสิกามาเน่ดีเอ็ดดังกูไม่จ้าจะเช่จ้าจะเช่สิเอ็ดเทนโดมีเน่กูไรเล่เจ้าอยู่เน่ดีกระดงกระยันเน่เศร้าดียามีเพี้ยเน่ดีเจ้าจะมากระตุ๊กเมย์มาลีกูพาเปียวยามาเล่มีเงี้ยสิตุ๊กเมย์ไรเอ็มแม่จ้างเปียวเปียวไร ถ้าเป็นแม่จะคู่เปลี่ยนเปล่าเปล่าตู้แม่ไม่หาไม่จ้างเงินเปลี่ยนยาวลายลิเม่ลูกเช่นมีกันสิไปรู้เปลี่ยนอะไรเด้เอเชี่ยมาตลาดตู้ดามายาฮะไม่จ้างเงินแน่นอนเด็กกูเปลี่ยนยาวลายลิเม่ตู้แต่มีสิตู้เปลี่ยนยาวลายลิเม่โอ้จะเก็บไปลายมีกันสิไปรู้เล่าตีแต่เลยมีเนี่ยอีแต่มาไม่ยอมจีเจเน่ไม่เอาเรื่องเจนโดเพียงไม่เป็นมาตามเพียงนี้ดีมามีเน่ ตู้เชียนยาจ้าที่เรื่อยยาเลี้ยงเป็นยาเชียนมิ่งกันสิดีลีเน่ไปไหนตัวแต่เพียงส่วนอีเจ้าตู้เชียนจ้างกูตีเลยตู้เย่กางเล็กกว่าเองจ้างเลี้ยตีเลยตู้เย่กางกูชิดเด็ดเพียงเนี่ยเช่นตะเคียนมอแต่ปีที่สามสี่เลยตู้เย่กางกูจ้ากาเอเปียนแหลนท่าสี่จ้าเลยเจ้าจ้าสี่เด็กกูเจ้าตีเลยเอรีตบอท่าฮะมีหนูมีเมตตาเลยน้ำมาเลยนายละเอาทูจ้าเลยเปลี่ยนแทนเลยเจ้าเสียกาวเนี่ยปีรอเปลี่ยนเนี่ยตู้เย่กางน่ะอุศรลงฮะ คุเชมาสิตัวสูเวนิจาร์สิเปรย์ริจาตุรุนนลงตาฮะจุยานิจาร์ดิเชมิวมาตุรุฮะสิเปรย์สุรากุเบอลงส่งปองอบีตัวโตเซนเจเนอปาพิโตอิจาริอาลงฮะตุรุอจวบป้ามาอเมมาทาลาวเดอติอเปรย์ริพเนเดอริอติอเปรย์ริเดมามีพยารุตาตมิโรเลอปาอเวมพิเดชินตุรุเย็นนลงนารีฮะสิเนจุยานิจา เมนูน่าจะน่าเลยล่ะบาลีเมมีเนอเชื่อมาตลาดตุรามายาเลยน่าเลยล่ะบาลีเมอคุณนี่ยี่จีซงอ่ะอปูเลตเข้ามาโกเมอแม่ใจเบียวบีช่อมอนนี่เต็งท้าบุเบคลีเอเชเนก้าเจ้าที่อาโกแม่เบียวปีเจเน่นี่เต็งไรปะเมนกันสิที่กูนี่ยืดตมีรอลีเชนซอบุโกจะมากับพารีเบียวบีนี่เต็งช่อมอนนี่ยามาเลยเมนกันสิแต่เป็นมอทอีเก เมื่อเปลี่ยนแปลงได้ยังเลยคลีกูเอี่ยวอ่างตีไหลไปหรอคลีเลยเจ้าแหลมบีหม้อแปลงนั่นนี่ชาบีอาการทรงอ่ะตู้เอี่ยวอ่างตีไหลดอกที่เก็บเป็นเส้นสอบปุ่งเงี้ยเอี่ยวตาบีพี่อีเอี่ยวเก่งเส้นดอกเชื่อสบายมีน่าอีป้าเปลี่ยนทัดจมูกเช้าตัวจะมีเยื่อสีจางลีตะคุเมื่อเก่งเส้นน่าชอบจังดีเมื่อเก่งอาลงนี่ตาจะจับเปลี่ยนเพื่อตัวมาว่ามีเนี่ยเก่งเจ้าช่วยเล่าหน่อยสิยาไล่ตัวเอาไหม คิดยังไงเดินสังข้อตัวยามีเอเชียมาตุลามายานี่มาเจ้าสิ่งนี้มาเพียงไหมแล้วก็เอเชียทั้งปังลู่เลียนชาวากาลีตะกุเลนไล่ตัวยาเอาไหมเมื่อจีบเจ้าเนี่ยอเมริโนเจ้ากูสร้างนิจายเอาไหมที่แลนเจียนเพียงนั่นเนี่ยสว่าไอเปียวเนี่ยต่ออปุลีตะเขมาอีนับผู้เซนซากูเนี่ยตาสว่าที่ดูเลียมิงกันสิทัดตัวอีเอเทนอมีเนี่ยดีปากูมาหน้ามันเลยนายสว่ากางกูตาไอจวนตาเชียงคายเอง จะยิ่งเคลื่อนดีมุมมุมแม่แม่จะยังกุมอยู่มือคุยยังกาตาจุยไม่กาตาบีพี่เลี้ยงไม่ช่วยเปลี่ยวไปตาเซ่ป่ว
为因睡不稳乱机关，待你们睡明乱渺茫，别样张口起来，欧买毛阿嘎巴，不安不安大便。日韩为一匹马六月来月，都选下在地瑞团队，本内边娘是一匹木炭改道敏感些的，一改变水片闹片面个，一地一张那没拍好奶都片你里要的啦，敏感些表改道。什么这样都让妈呀没家庭变了吧里面阿楼你打的家撇到吧里面所以这个地满给你的没能说白啊没意思了片难道妈这个水浪不把大道妹妹的你天这片没要给妈病难道都变要拉给你明年变成被他都生涯太准一表你在世的伸手不爱的病妹妹变要拉的给我们地来阿布里得开妈查查，妹妹变样了呗？呼，明年个老牛了嘛？教育没办法，一表达到伸手不努查那个的。明年这个个有点没用劲，多多妹妹那边变样了这的。妹妹个一样的嘛，等明年个不起来伊。等明年耶？呼，各种各样也有人把钱爱查伊。妹妹把变转，明年娘们谁家罗？明年等明年别啥呢？俺们成都变把么拉家？可没罗亲的子来么是？敏感是这样的表你的面那边可能来拿着你的。妹妹变了啦。妹妹变样了比贵。妹妹别多拿来。水浪落进来妹妹别可多拿来。妹妹把皮路水进可不往这个冲进来我比把多拿来。妹妹别要开拿来。把皮路来多拿来。妹弟拿来来到这样的这个这个是米拉伊。明年个得苦苦问表演就咋样？把表演没得骗你钱，妹妹个么得米来以米个女个表布，十克楼心里还是伊。敏感是谁多拿的？阿什么？阿不哩？哪里来没自家人呢？先表布得嘛嘞？隔里也努奶奶那老妈，阿听阿面来妈母阿女阿妹，没随时等不听嘛嘞？我别个你不路，啥先表演嘛嘞？敏感是耶？妹妹的大爷转的嘛空着轮苗开到得面骂爷给到一招没别的还是一多多伸手不得地他米的刚刚得地他米的得面骂爷都呢喇叭伸手到妹妹面轮苗来一招没别来到退两间的一度天马到这种的苦苦安稳要你的妹妹面轮苗嘛这看我出多多一些一样没有没追不给出现转本家人能上的问来的本家人的伸手不呢这米包毛那么硬，伸手不得几片硬。多多阿古罗本伢眼呢，伸手不对面拉的毛起。本伢眼的那么硬，我没看见啊。那边这都撇的一边，可没罗呢，都一都也刚见面过阿家个，阿原你们来，是谁是对婚内都来撇别的？好，妹妹变样你嘞，对俺儿子也搞那呗，把撇路妹妹变哪来嘞？长板路连长瓦干那边。我的老姐也带你来住八大比城啊。本家人的李梦带你的苦果可真正文要来了都听呀都表现来了。嘿表现嘛哦妹妹耶。我的老啊把表来的嘞都带不出大比啦。妹妹个把皮路都也刚闹干你来没多少嘞。敏感时间本家人没当爱过来睡就来的。一生大理的妹妹来多少没路了吧不难道过变了吧比。没得龙嘞，四处打把比。哦，本内子敏感是吧啦？阿妈，好讲嘛哩个个，妹妹因为呢住隔壁，把皮路拍塌了嘞。年度眉毛都厉害，一说言，因为呢住文雅人呢，拍对塌雅人呢，打白得的。好滴嘛阿布嘞，既然嘿，打把嘞，对啦。本伢人啊，敏感是来天嘛用出多，看是就奈其他多，这种的苦苦甩头边的，怎么样对对嘞便宜？喇叭到水那个镇庙应该里的嘛，他大哥周围这边随抽他的。对了，庙庙内不等啊，人都里得来人，带开起某某，他别个也来听的嘞。这木面没得龙骨人啊，我哥比他了。本伢人的没得龙口，乐观应个，三边都也讲起一片，阿家金牛你都便宜。对了，阿布里，很大我的南安老几爷人都里买的庙个。我个对您个表现呢带头嘛？哦，大瑞您都没考虑的哪里嘛好办不哩？您都没么多的个，南上的嘛，你也呢那边没，那大里没，
The pin worried dummy, ban we bammy. Me down sound dibby, dee chin yime. Dabby di ragala. Hobula me gassy. Meme jingwe ne ma shins obu, wongane trala e. Me yizado gowns on my chop daddy do meme a jango. Mimi di the laubi mati dibe. Do tinya mi yari subyo nido, a guro banya yango di mecanjino. Banya ye. Nimbari shall be on the alley. Dimena dima, bari pitta the lesura, nimatibe. Tia miari summa pione. Penya yan yodia and adin dabima, da ha ha jidi. Aha! A puliga, zitimali balahi. Nago, genu bari mia dulu. Bare bare. Dimena bari pitta lesura, matibe nere, hola. Huh! Nina matishima. Naga di laitama, a golong dire. Nimbari di lule, penya yan. Bari di yamale. Nabio yame nata. But they nari. Later alone yin at delame sura dilu, tushinga. Tushin tushine, sidi mumadri kodalum koza mane. Camero go, camero lube kova banyaye. Eh, cameroga, lagon ingo. Later ne jo dipo. Down bound lulin tawama, dasue debimbo, and maybe really. Mahopula minkansi. Minkansi ga kanye di. Memegamu, danogo, the end or genie e. At the sun and nipping, a pita di do dange di. See ye see ya a jango. Imia say when Zani be la hudo, and all mupia lady. Not how I sent a bully. Eddie Lu gong bang lulema. Just wait tare, lagoon insigo, compute chim yaute and nine. Dushe, eh, cameroga. Naru memego lubide. Memego rai, gong quite doma, gong tebi. Lagoon insi a bokaina dila. Era, do ye gango, a be chim yaw like dabo. Did the car and a dia do my shins obo. Oh, memelo mi piaji tabaga. Simu a me. Junyo, the gon insigo, gon quattro, dosa ya de rela. Edilu satabo gule, Camero guranga, and may be the rela. She nay night the chest, sugane pietoi. Penya yangamu, apa de ya sabio nidi. They say winsazia gowne, dila, a bully. Gon quattro, dabure, naru memego. Do ye gown la go inga, and nika me lido. Balu pieta tenderly. Balu pietale, he, penya ye. Ha! La go inga, memego, jay dora bo. Meme lolo shashap sitadi. Minkansiga mate gwe yuka, penya yangu sekoyan juzadi. Penya yanga a swimakame contra libi. Naru memega tikla ramahola. Lagoon inti jaitora bo. Eddie madi. Lagoon inga naru kamirosigo. Memego mami yaye. Do simatrani no bulu. Minti the main piazarugo, pure like the day. A madding ne she did it. Hold them hola, minkansi. Goroli, a shenda. Nata on a bully. Erima, naru camiro gale. Hola, daso yen lagoon, eh? Nami pia me euro. Sit down, night out, daiso be like dabia. Erajang memego, dima pianduiniaro, na an onia. Bajang lagoon ain't at two bamadorale. Cameroga, do ye gauji jurolo be like be osago. Keep your bao, mingazi. Bajang memega, lagoon ain't out bamador. Penya ye, day like, sir. Dima suyedo at them, meme e at them pi. Am ye to see. Nunya chuta do meme tema. The kama majasabu, dema suye di atan twana doja. Shin so bubin, don't lo dadi. Banyaye, mintam yangu pian tebi. Lita sangu, twakazani lysa. The me ma e mielo numyadi. Tatima e mielo nemya a pipian le dai. Banyayan di, memego and osa di in kango dadi. Meme pioni, mint twakazati ro banyaye. The chain lo mong dai se nido, leni jangedi. Listen amount of kulu, piao pie doa ee. Penya yandi, kang I say taga. Chiku sound in ye. Demyang doago, de ene soundinga, tratwa lidi. Shinso puliga. A guru penya yangu kayumata aro. Jala yadi, a pit the nidrija, kadonki yanji pila ee. Camero amine, memega. Lagoon insi, gung quedro doa say yadre. Lagoon inga, memegu jai doabi. Mipiago mami yali, simatra nai mu biodre. Di akama, cameroga. Memego, sitra and seze, lagoon in tando bolo. Meme? Shetjao najiswa kolai mido, go utango. Chowke don yenizang the ditami e. Anari, the gebe lai? The milie, a bullie. Meme mi danjaga. Nien sangue wedo a piemaho. Winkando a piezaga. Diluzaka mu majaji. Banyayan biodari maho babu a bullie hu. Meme pipeta da nien lai si jendi. Minkansi, Tari de Gabe lying. But name Minkansi di, go near the mirror lishinai, Mena alchalia, down down Gianidi.
表姐嘛，表姐在吗？敏感是感冒了，伊。阿布来得看吗？张瑞哥刚那个特别来把隔离耶。阿库妹妹嘞，难道不偏要来吧？比，老公应该是出大吧？比，张哈都罗是都一个没有家己的，亲戚，第二阿婆第二他是的，兄弟母第三兄弟母的个家的三代母的吧？这个罗老公应哈，都得看嘛，没偏要，这哪都让妈呀个。阿布来没让个偏把敏感是？本伢人表达了这个呗啦，本伢人的，李丽珍里的苦路文要那边，李森的猫的苦路，我那威严大兵马，别别个变来出夸大的手脸，血库一看身上不低，连西蒙台里的苦呢撇的胡说也容易，敏感是个，一刚从一撇的苦苦被人纠缠杀破的地呢，一旦咱们身上被拿，一苦阿龙你打的仗变撇大把兵，不来得开吗？爸，你打的仗？烈士蒙台，温格内别大意。迪罗瑞皮皮还闹吗？不露露，你打的仗变皮到哪里？妹妹哈，嘿，阿布雷耶，先说不依，终于你到米丹丹国皮到来到阿丹的库，难闹的卡瓦马波拉伊。不伢伢呢？阿达钱没得没人吸毒，得没吸毒皮的，得没吸毒个，可米罗伊猪肉皮来的。阿布雷耶，和你个中央赛场的是白用个哩哩，阿布牛本来比。来几张？看到我的水南头转弯，伸手不一定要抬到前面那路边去查包，但没事多啊，不用宣传表内衣。事多个了，伸手不得改变单腰线时的，事多的连你讲都不会撇到半夜一点三更半，里边路个里路，阿面这些女人一张都撇伊，伸手不阿宝马嘞，得改变阿侬大看都撇伊。事多罢了，忙那么里个是被用表布拉扣来了，讲呢？多几家，妹妹个根本个人问表弟，后个一绕地位，阿布里，是被用力不不来吗？阿娃要米格本里里塞家布阿拉可啦，你也是被人家破破票那边，对古没啥呗，对啦。得米阿布里来多把乖，西都个伸手不一来古干预水口的，拉什么哈？你是被本里里古来几家吗？嘿，阿来对个，西都一来找你吗？你最凶个名片，别在你的片。伸手不一，冷毛毛嘞，你几瑞被抓的？托阿卡马边，是对面那个伸手不几米罗伊？伸手不是来的？是都？你们那马嘞被抓了，巴瑞嘞？好啦，阿酷个帮对面耍拉给哪里？是对面那马嘞，面上凶杀瑞被将你瑞亚骗来的？是都耶？明路是被本来瑞个酷边，妹妹是有个吧哦？妹妹嘞，这边也是喏。本屋本片是被本里瑞个培养这样熬呢，好啦，给德米里来多里乖。先说不讲，敏感是个得吃两只弟弟，隔离外的要一阿几个敏感是面拿来他的，先马撇多加到隔离了，这家保险要着嘛，敏感是得变差的。多到这家外卖人员先说不两表来等个加压的人，敏感是的里边刷木头来到得变个，七千路边阿月月下顿来压边的。敏感是，你打的仗变撇大笔了，没表白呢喏。谁都有事，计划来为，神秘两把，谁敢阿对？这谁钱呢？第八年看年嘞，七千没变，少年难过，没变以后，对路面受把不？但某天嘛 ，OK 路你路你把没？谁里里老家里，但里里谁卡里里？比如带线队、线面队、线毛单队、直播开牙单队、爱毛大肉衣、圈圈牙开单队、雷牛肉衣、冻卡单队、面单队、水水扁担单队，很大位的高跟位，米谷龙队个没塞在的卖牛内底，喵喵不对，木得嘛，肋骨皮提不对，这哪的大面，超有年米一边位，再里肉衣四只公，一两洋手面的露露轮脸。乐观人，爱忙的呀，变暖，得美面纱，老皮，爱皮包，包括三到阿米那妈面的，是米连嘛，可是这边到米果龙面片，一切到阿米那妈面片来加伊，可没让杜兄弟，现在两单股立马差的没事了，难道是伊上的，是母面杜爷讲阿妹面伊，是伊等人家孙女辈面片，年年年年是讲连续的，很大位的男友的嘛。新店个面上多点，俺那地样是个家多大些呢？新面面个古大背包，
အမှုတော်ထံသို့မနာမနေဝင်ထွက်နေကြသည်။စီရေးပြကွင်ပြင်၌ခြေလျင်တက်တို့အချိန်ပြည့်ဓာရေးလှန်ရေးလေ့ကျင့်ကြသည်။မြင်းတီကျော်များလေးတီတော်စီတမန်များသည်စစ်မျက်နှာဒေသများ၌ရကန်းစင်ထက်မှလွန်ကလေးများနှင့်ခောက်တုံလူလာကူတန်းနေကြသည်။အမတ်ဒိန်နှင့်မင်းကန်စီတို့သည်စီရေးတင်ငင်ကများကိုသူရှင်နှင့်အတူတွက်ချက်စီမံရင်းညလေစာကိုစစ်ပွဲပြမြေပုံငယ်အနီး၌ပင်စားတောက်ကြရသည်ကများသည်။တိုက်စစ်တို့အတွက်တီရီများကိုကြိုချက်ရသည်တီတင်းကုံများမှမိဖို့ကြီးများမှမိမပြတ်ထိုးကြရသည်ဒံယာရစစ်သည်များကိုကုတာပေးကြရသည်တမားများမှသွေးဆွန့်ပေသည်ဝစ်လုံးကိုလဲလေရန်ပင်အချိန်မရနန်းတော်ပွဲသဖြင့်ဆောင်၌မိချောင်းဆောင်တန်းလာချန်းကြီးနောင်တန်းပတ်တန်းလင်းကွင်းတန်းများမိန်ဖြော့တိုးတိမ်နေခြင်းတွင်နန်းဦးရင်ပြင်းနှင့်ခန့်တက်များကတုတ်များတိုက်လေစခန်းများ၌မူတက်ဆွန့်ထန်ရွက်အသက်ကိုနှင်းဆွေဆွေနေတော်တွေယောက်ျားကောင်းဆွမ်းရည်စသောစကားလုံးများလှိုင်းနေသည်နန်းဦးဖျားကြောင့်ဆောင်ပြတ်သက်ဆောင်စမုတ်ဦးမှကန်းနာကိုနေတိုင်းနှင့်ဗုဒ္ဓမြတ်စွာရုပ်ပွားတော်များဆင်းတူတော်များရှိမှောက်တွင်မဟေတီမိဖျားကြီးများအဆောင်ရမိဖျားများကိုလုံမောင်မများစစ်မှုအမတ်ကတော်များထွန်းညှိပူဇော်သံများသည်ကြိုင်လှိုင်လင်းပြနေသည်မိမတ်သူတို့၏ရွတ်ဖက်ပူဇော်သံများသည်အဆုံးသက်ဝဲတစ်ခုတည်းသောဆုတောင်းသံဖြင့်ဤကုန်းချုပ်သွားကြသည်ဖျားတပဲ့တော်မ၏အရှင်ခင်မွန်းသည်စစ်မြေတလင်းမှဘေးမတိရမခအောင်ပွဲစဉ်ရက်ပြန်လည်ရောက်ရှိလာပါစေဖျား။ရွှေတိုက်ဆိုးအမတ်ဝန်သည်သူရှင်ရာဇာတီတွေကစစ်အောင်ပွဲစုလက်အဖြစ်သူရဲကောင်းများကိုချီးမြှောက်တော်ရွှေစာများပဆိုးအုပ်များပဝါများဘန်းနာယတနာစည်ရင်ပြုစုထုတ်ပေးရခြင်းဖြင့်မအားမလည်နိုင်အောင်ရှိသည်။ထို့အချင်းအရာများအလုံး၏အချုပ်စကားလုံးဝဟာရာကတခုတည်းဖြစ်၏။စေပညာရန်သည်ပိုး၍ပိုး၍သာစစ်စိတ်စစ်သွေးများဖြင့်တက်ကြွနေ၏သူဤကစားစရာများသည်တမြောင်လေးမြောင်လွားကာအဲမောင်းများဖြင့်သာအတိဖြစ်၏တိုက်ကလားမြူစားလကွန်အင်ကပညာရန်ဤတကယ်ဆံပြသူရဲကောင်းကြီးဖြစ်သည်နဘလူးစစ်တီတော်ဟုပညာရန်ကလကွန်အင်ကိုတလီတစားခေါ်ဝေါ်သည်တမိန်စီသူကပန်းမှန်စိုက်ပျိုးခြင်း၌မှု့လျော်ခဲ့ရင်းမှပင်ကျမ်းမာရေးချွတ်တဲခဲ့သည်စီသူဤနူးညံ့သောအပြုံးမျက်နှာသည်အမြဲလိုလိုဖြူလျော်ဖြော့တော်နေသည်ရှင်စောပုအတွက်မူစီသူသည်ခင်မင်းနှစ်လိုပဲအကောင်းဆုံးသောတဦးတည်းသောကစားပေါ်တငယ်ချင်းအဖြစ်မှသည်ပွင့်လင်းရင်းနှီးစွာအားထားတိုင်ပင်ဖက်ရသည်မိတ်ဆွေကောင်းတယောက်ပင်စီသူသည်ရှင်စောပုပြောသည်များတို့ကိုစိတ်ရှည်စွာနားထောင်ပေးတတ်ပြီးလိုင်ရောတိခန့်တတ်သူလည်းဖြစ်လေသည်ရှင်စောပုကိုယ်တိုင်ကဟန်တာဝတီကောင်းခင်တွင်စစ်ပွဲဤမိကိုလုံးများပို့မို့ထူတက်ဆိုင်းညူလာသည်နှင့်အမျှထိုကောင်းခင်ဤအောက်ဟန်တာဝတီနန်းတော်ထဲမှမူအလှဆုံးသောပန်တပွင့်သည်ဖူးရမှငုံအားပွင့်ဝေလာလင်၏ဆန့်ကျင်ဘက်နှစ်ခုတို့တပြိုင်တည်းဖြစ်ထွန်းနေ၏တမင်စီသူသည်ရခင်ကလိုစပယ်နှင့်ဆွေယုံများစိုက်ဖို့ရှင်စောပုကိုလာမခေါ်တော့ပေမွေးပြန့်နေရသောနှင်းစီပွင့်များကိုခုကရှင်စောပုထံလာဖို့တတ်သည်ပန်းလာဖို့သောအခါများတွင်လည်းစီသူသည်မျက်နာကိုအောင့်ငုံထားတတ်သည်ရှင်စောပုကိုစိတ်စိတ်မကြည့်ရသလိုမျက်လွာကိုချာရင်ဖြင့်မတိမတာခိုးကြည့်တတ်သည်အပုနှင်းစီပန်းတွေကတော့တိတ်လာတာပဲဒါပေမဲ့တတိထားကင်နော်အပုလက်ချောင်းလေးတွေစူးစူးမှဆိုလို့ဟုပြောတတ်၏ထို့နောက်ပြန်စကားကိုမဆောင်မဲငါလေအပုအတွက်သစင်တွေပြိုးထားသေးတယ်ပွင့်တော်မဲအဲ့ဒီတော့မှလာပေးမယ်နော်ဟုဆိုကလှည့်ထွက်သွားသည်ထို့အခါမျိုးတွင်ဖြော့တော်သောစီသူဤမျက်နှာပြင်၌သွေးရောင်အနေငယ်လွှမ်းနေတတ်သည်ဟုရှင်စောပုထင်မိလေသည်ပန်းပေါင်းစီမွေးကိုငွေခွက်ဖြင့်ထည့်ယူလာသောအခါများမှလေအပုရဲ့အစင်တက်လိုက်တာအပုကောင်းလျှော့ပြီးကစားမဟုတ်လားဟုတ်ဒီမှာပန်းပေါင်းစီမွေးဒါပေမဲ့ဟာအပုရဲ့စပင်တွေကတထွေကြီးနှက်မှောင်ပြီးအလိုလိုကိုအင်းမွေးနေပြီသားဆိုတော့ငါပန်းပေါင်းစီကိုတုံးပို့တော့မလိုပါဘူးဟာခုပြောတတ်ပြန်သည်ပြီးတော့ဖားလျားဝေဝေခင်းပြန့်ထားသည့်စပင်တွေကိုငေးမော့ကြည့်ရင်အပုရဲ့နေသိပ်လာတာပဲခုပြောကငါသွားတော့မယ်ခုပြုံးစားကြည့်ထပြန်သွားတတ်လေသည်ခြေမုံပြင်ရှေ့တွင်မမဲစတုံးထုံးပေးသည်ကိုခံယူရင်းစီသူအကြောင်းကိုမမေအားပြောပြသောအခါမမေကပြုံးသည်တမီးလေးကတကယ်လဲလှတာကိုကွယ်ဟုဆိုသည်သို့တော့မမေအပြုံးသည်လေအတုတ်တွင်လွင့်ပြဲသွားသောတိတ်မြင့်စားတစ်ခုလိုချက်ချင်းပြဲသွားပြီးမိမသားတွေရဲ့အလှဟာစစ်သူရဲ့ကောင်းကြီးတွေအတွက်တော့တံပိုးကင်းမဲ့နေတတ်တဲ့တမီးရဲ့သူတို့အဖို့မိမလှလေးတယောက်တစ်ချက်ပြုံးလိုက်လို့သူတက်ဆွဲဖွေးဖွေးဝင်းငနဲ့လက်သွားတာဟာသူတို့ရဲ့ဒိုင်းလွှမ်းနဲ့လှန့်ပြားပေါ်မှာနေရောင်တစ်ချက်ဟက်လိုက်လို့လင်းငနဲ့ဖြစ်သွားတာလောက်စက်တည်ရရှိတယ်လို့မထင်ကြပါဘူးကွယ်။
ဟုတိုးတိန်စွာပြောလေသည်အပူလေးနားလေလိုက်ပါရဲ့မမေရဲ့ဟုရှင်စောပူစိတ်ထဲမှာပြန်ပြောလိုက်သည်တင်းတောင်တက်စတုံးတွင်ရွှေကြော်ဆွေလျက်ရွှေကျင်ခက်ဘဝချုံလျက်တောက်ပါစွာလှနေတော်မမေတယောက်ခမဲတော်သူရှင်အမိန်အောက်တွင်တင့်တင့်ခါငိုကြွေးခဲ့ရသည်မြင်ကွင်းကိုရှင်စောပူမိပြောင်ရင်မရမိရောက်ကြကြီးတွေဤစစ်တမ်းများအကြမ်းမှာပင်ရှင်စောပူသည်မိမသားတို့ဤလိုက်လေတော်ရှင်တွင်စကားများကိုလည်းနားထောင်ခွင့်
င်ချစ်ခင်ကျင်နာမှုနဲ့တန်ရောစဉ်မျက်နှာမှုနဲ့စာနာခြင်းတရားတွေအတွက်သူတို့မိယောက်ျားတွေရဲ့နှလုံးထဲမှာနေရာမရှိတော့ဘူးဖုံးလက်ယုံအာနာကိုသာအချိန်ပြည့်တွေးတောခံစားနေကြတဲ့သူတို့ရဲ့နှလုံးတွေဟာမိတောင်ပောက်ကွဲပြီးကြလာတဲ့ချော်ရီချော်မြုပ်တွေအိတ်ခဲပြီးမာကျောသွားတဲ့ချော်ခဲတွေလိုဖြစ်နေကြပြီးအပူလေးရဲ့အကြီးတော်တလှမြည်တော်သည်စကားပြောကောင်းတယ်လို့စိတ်ဖက်သူလည်းဖြစ်၏ဟဲခမီးတော်သူရှင်လားဟမ်အမကျောဆုံးချော်ခဲကြည့်လေသူ့အချောင်းကိုအကြီးတော်ကဥချေချေခါအစတိတယ်သူဟာပင်ကိုအရတော့မဟုတ်မခံဆက်ဆက်ကျဲပဲဒါပေမဲ့မဟာစီမဟာသွေးကြောင့်ပဲလားသူ့ကိုကစိတ်ကြမ်းကိုကြမ်းမှုကြောင့်ပဲလားမသိဘူးသူရှင်ဟာလူစင်စစ်ကနဘလူးဖြစ်သွားတယ်ပြီးတော့အေးတစ္ဆာတရားဆိုတာလေသူနဲ့သူ့လူစွမ်းကောင်းတွေအကြမှာပဲရှိချင်းရှိမယ်။ဇနီးမယားတွေအပေါ်မှာတော့သူဟာလုံလုံကြီးကိုတစ်ဆာမဲ့တဲ့ယောက်ျားတယောက်။ခမီးတော်နဲ့အကြီးတော်တလှမြီတော်တို့မှာငယ်စဉ်ကပင်နန်းတွင်း၌ကစားပေါ်ကစားပတ်တငယ်ချင်းများဖြစ်ခဲ့ကြပြီးအရွယ်ရောက်လာသောအခါတွင်လည်းအပြန်အလှန်ချစ်ခင်ဆုံးမခဲ့ကြသည်ဟုရှင်စောပူတရား၏။ထို့ပြင်အကြီးတော်တလှမြီတော်သည်ခမဲတော်၏ငယ်ချစ်ဦးအပုလေးရဲ့မှတ်ထားဘယင်ဧကရမင်းယောက်ျားကြီးတွေဆိုတာသူတို့ရဲ့ကမ္ဘာလောကကိုဖုံးလက်ယုံအာနာစစ်အောင်ဝဲတွေနဲ့ပဲတိဆောက်ကြတယ်။ဇနီးမယားသမီးသားတို့အပေါ်ချစ်ခင်ကျင်နာရမယ်သိကြတာမဟုတ်ဘူး။သူတို့ကမာကျောခက်တန်နဲ့နှလုံးသားကိုပဲဂုဏ်ယူတတ်တယ်။နူးညံ့သိမ့်မွေ့ခြင်းကိုပျော့ညံ့ခြင်းလို့မြင်တတ်ကြတယ်။အကြီးတော်တလှမြီတော်ဘာကြောင့်နှာနာကြီးကြီးဖြင့်ဤမြပြင်းထန်သောစကားလုံးတို့ကိုတုံးနေရတယ်လေဟုမမေအားမေးကြည့်မိ၏။မမေကခေါင်းကိုအတအရာရမ်းရင်ပြောပြသည်တလမီတော့နာကြီးမယ်ဆိုလဲနာကြီးစရာပဲတမီးရဲ့အမှန်တော့သူ့ရှင်ရဲ့ပွင့်ဦးအချစ်ကိုရရှိခဲ့တာသူပါဘိုးတော်မင်းတရားကြီးကိုတော်လန့်အာခံပြီးသူ့ရှင်ဟာတလမီတော့နှလုံးကြည်ခွဲခဲ့ရတယ်ဘာဖြစ်လို့လဲမမေတမိန်ပြက်စာကိုမြောင်းမြာစာခန့်အပ်တီလဝကိုပတိန်စာခန့်အပ်တဲ့အောင်မွေးတွေအပြီးမှာသူ့ရှင်ဟာမွေမနစ်ကိုလဲပီးရရစာဒေဝီပွဲနဲ့မိဖုရားမြောက်ခဲ့တယ်လीမွေမနစ်အော်တကုံဆန်တော်ရှင်မှာဖျားဖို့ပြီးအပြန်တွေ့ခဲ့တယ်ဆိုတော့မက်ပဲ့ငယ်ရဲ့မယားဆိုတာလားမမေဟုတ်တယ်တလမီတော်နဲ့ချစ်ခင်ကျင်နာစာမှာပဲသူရှင်ဟာမွေမနစ်ကိုကောက်ခဲ့တာအခုပီးရရာစာတွေဝေပွဲနှင်းပြီးအဆောင်အယောင်ကြီးစွာပြီးမြောက်စားလေတော့တလမီတော်ဘလို့ခံစားရမလဲတွေးကြည့်ပေါ်သမီးရဲ့ခမဲတော်ဒီလူမဟုတ်နဘလူဖြစ်သည်ဟုအကြီးတော်တလမီတော်ပြောသည်ကိုရှင်စောပုသဘောပေါက်မိသည်အကြီးတော်ကိုတနာပါရဲ့နော်မမေ။အေးပေါ့ကွယ်။တလမီတော်ဟာစိတ်လေးအင်မတန်ကြီးတာ။သူ့စိတ်ဟာအတင်းဆုံးဆွဲညီထားတဲ့မိချောင်းဆောင်ကျိုးတချောင်းလိုတင်းတင်းမြည်နေတာ။အင်းအဲ့ဒီလိုတင်းလွန်ထားရင်ထောက်ခနဲပြတ်တက်တယ်တမီးရဲ့။မမေဥပမာသည်အတိညာဝဲထင်ထင်ပေါ်လာ၏။အထင်းတော်မိနှဲနေမိတင်တို့ညင်ဦးရန်တွင်စိုးကြတီကြရာ၌မိတင်တီတော်မိချောင်းဆောင်ကိုမြင်ရောက်လာသည်။တင်းတင်းမြည်နေသောဆောင်ကျိုးသည်မိတင်သည်ရှော့ရှော့ချပေးရလေသည်တင်းလွန်ထားရင်ထောင်းကနေပြတ်တက်တဲ့မမေစကားကိုနားထောင်ရင်ရင်ထဲမှာကြောက်သွားမိလေသည်